တငယ်ချင်းများအားလုံးမင်္ဂလာပါ Food BGG Channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီနေ့ကြက်သားပယ်နဲ့ချက်လေးကျွန်တော်တို့ချက်စားမယ်เนาะအရင်အရာဒါရှိပါတယ်เนาะဒီမှာကျွန်တော်တို့ကြက်သားတွေကြတော့အိမ်ချက်သုံးပါတယ်เนาะသူ့ထဲမှာကျွန်တော်ကြက်သားမုတ်ထည့်ပါတယ်ငံပြာကြီးထည့်ပါတယ်เนาะကျွန်တော်ဒီမှာကြက်သားမုတ်နဲ့ငံပြာကြီးပဲကျွန်တော်သုံးထားပါတယ်เนาะပြီးရင်တော့ကျွန်တော်တို့အားလုံးပေါ့เนาะနှံ့အောင်ရောပြီးတော့နေပေးပါเนาะပြီးရင်သူ့နိုင်ယူပါလားပေါ့เนาะနှက်ထားပေးလိုက်ပါเนาะကျွန်တော်ဒီမှာကြက်သွုံဖြူနဲ့ကြက်သွုံညီကိုအားလုံးညှက်အောင်ရောပြီးတော့ထောင်းပေးပါမယ်နော်တခါလေဒီမှာငရုတ်တီအယောင်တင်မုတ်မှာထည့်ပါတယ်နော်ကျွန်တော်တို့စပြီးတော့ချက်ပါတော့မယ်နော်စီထည့်ပါမယ်စီလေးတွေအနေငယ်ပူလာပြီဆိုတဲ့အချိန်ကျမှဆန်ရီမုတ်ထည့်ပါမယ်နော်ဆနေမောက်ထည့်ပြီးရင်ကျွန်တော်တို့ဒီမှာတစ်ကြဘိုးကောက်ထည့်ပါမယ်ကာရဝေးရွက်ထည့်ပါမယ်နတ်နတ်ပွင့်ထည့်ပါမယ်เนาะအားလုံးဟိုဒီနေရာမှာမှွေးတဲ့အထိပေါ့เนาะရောပြီးတော့ကြော်ပေးပါเนาะပြီးတော့မှအစောကထောင်းထားတဲ့ဒီငရုတ်တီကြက်သွုံတွေကိုထည့်ပါမယ်เนาะဒီနေရာမှာစီတက်တဲ့အချိန်မှာဒီကြက်သွုံညီတွေပေါ့เนาะအနက်မှွေးလာတဲ့အချိန်ကြာမှာကျွန်တော်တို့ဒီမှာကြက်သားတွေကိုထည့်ပါမယ်เนาะကိုဝဒီနေရာမှာကြက်တာအစားစိတ်တာလည်းတုံလို့ရသလိုအမဲတာလည်းတုံလို့ရပါတယ်เนาะကိုကြိုက်တာထည့်ပါเนาะပြီးတော့ဇော်ကထောင်းထားတဲ့ဒီစုံသေးကြီးတွေကိုထည့်ပါမယ်เนาะလိုက်ပြီးတော့ချက်စားကြည့်ကြည့်เนาะအရင်အရာဒါရှိပါတယ်เนาะပြီးရင်ကျွန်တော်တို့ဒီမှာပယ်နက်ထည့်ပါမယ်เนาะကျွန်တော်တို့ဒီမှာ ready made လောက်ထားတဲ့ဒီပယ်နက်ကိုထည့်ပါတယ်เนาะပဲတွေပြုတ်တယ်ဆိုလို့ရှိရင်အချိန်တွေအရန်ကုတ်ပါတယ်เนาะဒါကြောင့်ကျွန်တော်က ready made ပယ်နက်လေးကျွန်တော်ထည့်လိုက်တာပါเนาะပြီးတော့ကိုအရသာမီးဆန်းကြည့်ကြည့်ပါเนาะဒါလေးကတော့ကြက်သားပယ်နက်ချက်လေးပဲဖြစ်ပါတယ်เนาะအနံ့လေးကလည်းအရန်မှွေးပါတယ်เนาะလိုက်ပြီးတော့ချက်စားကြည့်ပါเนาะကျွန်တော်ဗီဒီယိုလေးကိုချန်နယ်တက်တယ်ဆိုရင်ကျွန်တော်ရဲ့ Facebook နဲ့ YouTube Channel လေးကို Like and Follow လေးညှိထားပေးကြပါဦးเนาะကျွန်တော်တို့နောက်တဲ့ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်